खु ठुन रहा वो है जमा तो दादा खाए तू तो नहीं बो जी सो लाखों ना कुआं जोरा ले तेरी आलू तू सो यहाँ पे मैं चंदा भी था दिन याले डा भी था नया भी आके प्राइड है लोग डानो तू ये डिप्रेडी यहाँ ही नोच नो रोशन आटू ही है पलाव लीजा वो गाँव में यो मैं हराऊं मैं यो मैं बात कुना से आच्छा बियो रहा ओ ओ दे आलू बियो में हाउ मी मी दो आ चनारो सुरा स्पीकर ही बा बा माले म्योलिंग जब मिसी बाबू नो हो रूम रे ले बियो गए बाजांग ले सुरा फिर आ रहा बिया लीजें जीने के बाद दें बी बी वो चुन्यांग में मा वो फिर आप ही दो आ तू बात तू प्रेम ने बैंग वन वाह यार वो तरवारी जो गेम है सो वीडियो डी डी कपालों में सीधा जो तू शून्य नॉन याँ छोड़ दो आदि लावे तान वो बुरा बात है वो बियाली ती लूरे माने रा रहा मचना रो लो बुरु जिन्हे को चीनी को दिनिया मारे मैंने डब बियो लावे ता काउं दो लो बियाली नमूना बियो निजे निलो यारा वो हो डम ला चना रो बियो बियाला बाजां डिलोरी बियो ले तो चना बियासी या बियासी जम बियो अभी तो वो मैं पी आओ तो खारी में वो आओ डिलोरी ने कुटा नहीं ने बगा बियो ला चना रो लोंगा स्पीकर वा बाहर मां जो लेंजे में शिवा बु बियो ले हो तो छो बियो जा रहे बाप लाओ ये यहाँ लाओ ये डिलो कु कुपों खुला तो ये ता लुड़ाई खान जा रहे चुनाव तो डरो खान जा गए ले यार है बस हमें वो मीना बस यार लुड़ा बारी हो फिर वो वापिस डाले सो नहीं डाले ना तो मेरी वाकई ना ना चुनाव रामा कुपों ना बियो कुपों चुनाव लाएं गाँव में ला चुनाव तो यू डन ना लिया बिल्कुल बहुत बियो नहीं रहा डाउट लो रिफ्यूज दे सुरो ए ना नीत बहुत बाहर है बालू ले सो नीरू आप पब्लिक मान नहीं रहा सो मतलब न्यू मूली अलूमियो आसा दुआ रंग ठोक बियो बिया बी दे बालू ले चुनाव रो डाउट यू देखो उसे ये रहा मैं बियो डा बी दुबा सुनो बियो डा अकु से को खोएं से को लाएं बदु ना पी दुबे ना ठाई ले छा बिया ले लाएं ले चलो कंगे नो ने जी दे बदु रे बना रो पी दु रे बना रे ताजे मुझे नरो ढाउ छा बिया ले हो रो आ भैया मारे मैंने बियो रे प्योर लो लो ने ना बोया डांग यार महाबो मास ए कमेंट दें डलान लो रंग बियो कहने तुम नमूना ले रिजो बिया ताजे नरो अभी दु दो बोलो बियो रे कुबा कु ये ने मास सीधा सीधा रे गए ना कुबा वो जो ना कौन आउट ले बियो बिया नो दाउ असुया दिया नहीं ना चुनाव ये ना ओगे ओगे बोलो लो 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 देखो लो लुजी हो लो फिर लो बियोरा मामा चुनाव भी दूरी भाई लूला नहीं है ब्लू लूली से चुनाव वाला भाई बोल रहा है लूली से ना होली दी दी ले लम्बो कामी लूली जो बिया रा किरो ना मैं को ना चाऊ ना किसा पे मैंने सिया सिया मास वाले ना दो ना रो से तो ना रो ने ना रो वाले मशीन मोशी ले हमें दिलू काला मा फिर नहीं रखा मा चाऊ से आते या नहीं ने वो हमसे लूम याँ सु ये जीरे ने पूरे बा चाऊ ना मिबारी ने अलो पैसी तीन वाले पंगा ले रही तुआ रे सु आई नहीं आले लू लू नगु लू स्टीव है जैसे देखो तार छो नहीं आले रही चाऊ ना मिबा सु नाले मुलुहेरा ले रही है सीवे ले रही ठाई अलो मुले रही बिया बिया तार चाऊ हुआ ने पदल लू ले रही बिया बिया लूंगे राया रो बुमन ने बिया में मिबा मुटी रे को तार मी ले माउंट लो डाले कू चाऊ में सो आउ लो डाले कू चाऊ में कोको राय वा दीजे ले ने को तार मी सो मा डा मा सेंगे मा कोको राय लंबी मा मुझे यंग गावे में जमा ताऊ ने तो आप लो मिला धामियो ले रिया वो कोको राय ना शिशा लंबिया मीवा बैली धामियो ले रिया फिर जा रहा बा ना बिरो कु प्राइडा लो पुरे लो अटके प्राइडा अटके सोएरे प्राइडा लो नेंगे ये तो अटके सोएरे चुनाव ले प्राइडा लो के बुरा ताजम प्राइडा जाऊं तीरे तुम यहाँ पीले लाम दी मैं पीले लाम दी चीबू लाम दी मैं चीबू लाती तुम यहाँ लूड़े पसंद ली क्यों मैं तो तुम यहाँ इतना नहीं पसंद है मैं चीबू वे ना सामी अपने दाव ये डानो ऐसी ना ऐसे ही लो बाकी फोन ये ना क्यों लो तादुरु कौन भी जा जालो सारा तो तुम यूज़ ना रो आप मुझे ने बियोट छो जाए तो गोटर ना नहीं रहा मैं साउ तुम यहाँ तो सुई को आप ये बिरा हो रखा होगा हाजु अरा अलूशने मशीन मोशी है या जो ना रो डाली हुआ जना गोरा जो ना बियो बेबा मैं लू मैं लू आदि याली डाले तू गोरा इंदौ वे या गोशे ने पहुंचा और गोरा आई ने पहुंचा मैं बिले आ तेरी मुझे कर दे अलू मिल लिया सा ता के काला पाउजी ने जो ना सही ले शिया लो दे कु नाउ रे हो तो गए जिया दो नाउ मिल गा राउ मिल लिया जो ना सेन दो डाले गा दाउ भी है बालों ने सुरो हो टाउ जी आ ली नीले नीले दे आ जो ना गा दाउ लो मनिया हो मनिया लाम दे जो ना पहुंचा बियो बिरा कोई मुमु बिरा नो लो ठे ने यहाँ तो हुआ भी डाल दूसरे में थे अलाम यू यार है कोई ये नीले हो वा पुंगने ने तू आ टाउ जी लो खो नहीं रा तो अभी नीले खे का लाने तो गुरु मनाजे ने वो मनाजे मिला तू गाली ना रहूं तो हम लोग अरे मिले यार साथ में बियोरा आई मनिया मैं माले बिया ले तो अम्म गाड़ों लू मेरे लू मियो चुनारो सीज़न आ रहा ताज चुनारो गाड़ों से मार दिया बो चुनारो तो गेंजी ना मिले मिया तू ही बियान लो भी मा तू ही ने बिरियो गोफ आ बेरा ताज चुनारो तो कौन है लो लीरे लो नीरा ती लो लीरे बा लुडान लुडान ना कौन है लो रे लो तो युर खु जुए तो मारे प्राइडा सुया पे हा साला ले तो चुनारो सागर प्राइडा बियो बियान चुनारो यक्वा डे मा सुन लिया हो शिया उबोध संगाय उबोध धमायो बंसों लाऊं निशियली सोनो व्यूज बियाथाई डी नेठाई हराली ऐ आराम यूली डी जा ऐ
အဲအဲ့လိုမျိုးလေးကြတငယ်ချင်းလေးတွေနဲ့ပတ်ပြီးအဲ့တော့မှအနီးရဲတွေမရှိစိမ့်နဲ့မရှိပြားတော့ဝါးတွေမရှိသေးဘူးနော်အဲ့မှာသွားကြအဖုံးကြောင်းနေမှာရေကြီးစီတွေပါထုပေါ့ PIY နီတောင်းလန်းခေါ်လာလားအမှမထမင်းနေစားကြပြောအဲ့မှာကဲပထအဲ့လိုမျိုးစိတ်လေးတွေအခြေခံလေးတွေအစားဝင်လာခဲ့တာကျွန်တော်တို့ကခုခုကလေးတွေမရှိတော့ဘူးလေဒါမျိုးလေးတွေအစားကျွန်တော်တို့ငယ်တော့မကောင်းကြောင်းဖို့ဆိုတော့သွားဖုံးကြောင်းဖုံးကြောင်းမှာစော့ကြပြုတ်ကြအဲ့လိုမျိုးဖုံးရကျွေးလဲကျွေးတဲ့တင်လဲတင်တယ်လေဒီလိုအခြေခံလေးတွေရှိလို့ကျွန်တော်ဒီလိုပြောနိုင်တာပေါ့ခုခုကလေးတွေအားဆိုတော့ပြောမယ်ဆိုဖုံးဂိမ်းထိုင်နေတယ်public one လည်းမသိလေပေးဆိုင်မလည်းမသိမဲစလိတ်ကလည်းကြညက်လို့ဂိမ်းနေတဲ့ခါလေးဆဲရတယ်မီလိုချင်းမူးမုံနေတာကဲကိုရီးယား public one မှာအေးစေးစေးလေပေးတောက်ကျင်လာသူတို့ဆဲဆိုတာနဲ့ကိုဘာထပြန်ပြေးပြန်လာအများကြီးပဲကြုံခဲ့ရအဲ့တော့ကျွန်တော်တို့နိုင်ငံဆိုတာကျွန်တော်လူကြီးတွေလည်းအုပ်ချုပ်တော့မှာမဟုတ်ဘူးလက်ဆင့်ကန်လက်ဆင့်ကန်လူငယ်လေးတွေကျွန်တော်တို့ဒီလိုချိန်မှာတီတရားလေးတွေရိုက်သွင်းပြောဆိုပြီးမှမှန်တယ်မှားတယ်ခုကျွန်တော်တို့လေးတွေမှာနားထောင်တဲ့လူများစုရှိတယ်ဩငါသားမီးတွေကဒီလိုလေးတွေပြောလိုက်မယ်အဲဗာလေးတွေပြောလိုက်မယ်တီရမဆင့်ကလေးတွေနားဝင်နေကျင်လာတယ်ဆိုတာဖြစ်သွားအားတချို့ကဘာဖြစ်နေငါသားမန်နဲ့ငါပြီးမန်နဲ့ဆိုတွားရော်ပေါ့အဲ့လိုမျိုးဘယ်ဟာနေနေစိစက်ညင်နိုင်ပုံနဲ့တွားချစ်ချင်းမုန်းချင်းလေးတွေနဲ့တွားဒါမျိုးလေးတွေပြောပြပေးတာနော်ခုနပြောမဲ့ဟာအများတယ်ခုနကိုဘုံကပန်ပန်ကိစ္စနဲ့လေရင်စီကိစ္စနဲ့ပြီးဘာလဲမသိဘူးဆက်လိုက်တော့မေ့ထွားသွားခုနသတိရတာလေးပြန်ပြောကောင်းတာတွေလည်းဆက်လုပ်ပါအဲ့ချူဒီအပြူသဘောပဲလုပ်တယ်အပြည့်အစုံတော့မပြောပါဘူးခုနကဘာဖြစ်တယ်လည်းမသိဘူးတချို့ရတယ်ကျွန်တော်တွေးတော့ရှိတယ်တွေးတတ်တယ်အဲဒါမျိုးလေးတွေရာကုန်မှာဟော့နေတာပါလေပေါ်တာဆွဲတယ်ဟဲ့လားသူအုံနောက်လေးနဲ့မပေါ်အောင်နေတော့ပြောရလဲမယုံနဲ့နော်ကျွန်တော်တို့ပြောရလဲမယုံနဲ့မပေါ်အောင်နေလို့ဟုတ်တယ်လားပြောတာမပေါ်အောင်နေမယုံရင်17နိုင်17နိုင်ကျွန်တော်တငယ်ချင်းနဲ့လာမယ်ဥမာကလပ်မှာကနေတော့တချို့ဆို17နိုင်မှာကလပ်ဒီမှာဘာနေမှာကနေဘလူတွေလဲတော့ကျွန်တော်တို့လည်းလာမမီသူကိုယ်တိုင်ရန်ကုန်ရောက်တော့မှဩဟော်လာမဟော်လာဆိုသိရမှာအဲ့တော့စောက်ပြောနေတာမယုံကြပါနဲ့ကိုသွားပြစီသွားလာကြစီလားဟိုတချို့တော့ရှိတာပေါ့ဗျာညီလေးကြီးကသိစရာရှိတယ်ပြောခောင်းကြီးကသူကဒီလိုခင်ကလာမစစ်မှန်းလေရပ်ပြီးလိုက်ဘုကမဟုတ်တယ်ဘာမှကြောက်စရာမရှိဘူးလားအဲ့ဒါအုပ်တို့ကဖြစ်တယ်နောက်တော့မူးကဲခွေးကြီးကမူးရစ်တယ်ဝါဖြစ်တယ်ဆိုသူပါနံပါတ်တောင်းညာဘာကြောင့်ဒီလိုလုပ်တာဆောင်းတော့တော့မဟုတ်တော့အဲ့ဒီရုပ်ကောင်ကမှသူတို့ပြည်သူပေါ်မလုပ်ဘူးခင်ဗျားတော့လူလူရဲ့မုန်းစိတ်တွေအိတ်ဆွဲတွေပြင်းနေတယ်အဲ့လိုလေးဖြစ်နေတာဒါမျိုးလေးတွေဘာပေါ့ဒါမှမဆွဲဘူးဟော့နေရတော့တော့ဟော့နေရံကောင်ကလက်အောင်တယ်ညိုကြီးပြားကြီးဖြစ်တဲ့ပုံကြီးပိတ်နေလားမသိကျွန်တော်စဉ်းစားလို့မရဘူးခွာတာခွာတာခွာတာလေးဆရာလေးညပြပူလို့တော့ခုနပြောသလိုပလက်လေးထိုးလိုက်အားပြန်ပြေးပြန်မောင်းရတယ်ဒီဘက်ကဟိုဘောမတတိုက်ဒီမယုံနေနဲ့ကျိုးရတယ်ကြကိုပိုင်တွေးခေါ်လေးနဲ့တွေးကျွန်တော်တို့ဂိုင်လိုင်းပြီးတယ်ခင်ဗျားတို့ကိုပိုင်တွေးခေါ်လေးတွေနဲ့သွားဖို့ပြောပြတာအပြူသဘောသွားဘယ်ရနေနဲ့ကောင်းစေချင်လို့ဖြစ်လာတယ်ပဲမှဒါမျိုးလေးတွေအစားကျွန်တော်တို့ပြောပြပေးတာကကျွန်တော်နားကိုဖုံးကျွန်တော်ဝန်ခံမိသွားမိကြီးကိုကြီးကျွန်တော်နားအောင်မယ်တပတ်နှစ်ပတ်လောက်ဘာလို့လဲဆိုတော့ဆဲတဲ့လူတွေလည်းရှိတယ်ကိုရမအေးငါညီတို့က public one နဲ့နေတာဆိုတော့ဟုတ်တယ်ကျွန်တော်တို့က public ကြားထဲမှာနေရတယ်အန်ရမပေါ်ပြောနိုင်ဘူးလေတော့ချစ်တဲ့လူလည်းရှိတယ်မုန်းတဲ့လူလည်းရှိလို့ကိုကတော့ခဏနားပါလို့ဒါပြည်သူတို့ဆိုတော့ကျွန်တော်တို့တက်လာပြောပြတာနှမှုဆိုကျွန်တော်နားပြီးသွားပြီဟိုနောက် agent သွားမှ stay ပဲဖြစ်ပြီးဆိုမှပြည်သူတို့ကိုကျွန်တော်ကန်ပြောမယ်ဆိုပြီးစီစဉ်လာတယ်ကိုရစာအုပ်တွေဖတ်နေတယ်အဲ့ဒါမျိုးလေးတွေပါနော်ဆက်ချကျွန်တော်တို့တည်တည်များတွေက public ကိုချပြမှာဟုတ်တာဘောလားပျက်စီးရတယ်ဗျာဘောလားတော့မသိဘူးဗျာကားလမ်းတွေပါကြတော့မှာပဲမာဆယ်လိုဖြေလျှော့ပြီးတော့လုတ်ပေးနေတာလူလို့ပေါ်တာဆွဲမှာဒီတရေကပြန်ပိတ်တယ်လို့မှမရှိဘူးဟုတ်တော့ဒါမဲ့ဒီနေ့တော့လေးစားသွားတာဥကောင်းတော်တော်လေးစားသွားတာ emotion တော်တော်ပါတယ်မှုတွေဝင်သွားတာဇုကိုစောတာဥကောင်းတခါမှဒီလိုမစောဘူးဥအောင်ဒီနေ့နှစ်ယောက်သားရှယ်တော်ရကြတာဒီနေ့ကဟိုလိုစီရင်မပါဘူးလေပြည်ရဲ့ဟိုဟာကိစ္စနဲ့ဒီဟိုဟာဖြစ်တာကိုအောင်ဆိုဒီနေ့ပညာရေးကဏ္ဍနဲ့လူငယ်တွေအကြောင်းနဲ့ပြောတော့ကောင်းတယ်ကိုကောင်းဆိုရင်ဘာ emotion များထားလဲမသိဘူးတော်တော်ဝင်တာလည်းခုနတော်တော်ကြိတ်လေးစားပါလေမငယ်ရေးရာဒီစီးရေးစီးရာပြကိုလည်းမကြွန့်ကျင်တော့မပြောကျင်တော့ဘူးဘောင်းတော့ကိုတည်းတည်းဆက်လာကြည့်ကြတာတောက်ကြမှာအဲ့ဘူးတော်ကြီးပြန်လာကျွန်တော်ဝါတော့ပြီးလဲပြီးနားဆောင်နေရခဏရေတော့ပွဲချမ်းနေပုံပေါ်မှာပွဲချမ်းနေတော့ဟာဘာယူနေကြတော့ကဆိုကြည့်တော့ဟိုမှာရေပက်ငွေစကားပြောနေပါဇက်ကပီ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 နဲ့ဘယ်သူပြောတာမှဟိုဟာမလို့ရေပက်ငွေဘူးပြင်းနေကိုစေတာရှင်ရဲရဲကလည်းပြောပြတယ်ပြောဟိုကျော်ကြီးလာတယ်လို့သူကလည်းပြောပြတယ်ပြောပြတာမရဘူးကျန်တဲ့လူရေပက်မဝင်စကားကိုပတိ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 နဲ့ဟိုပြောနေတော့ထပြီးတော့ကြည်ပြီးတော့တော်တော်ဒေါသပေါက်ခွဲလာအဲ့နေရာမှာချိန်နဲ့ကုန်ပါပြီကွာတက်ပြီးတော့ပြောမလို့ဆိုလုံနေချိန်နဲ့ကုန်ပါပြီဆိုပြောကျွန်တော်ကဘာမလို့လဲပြောလိုက်ကပြုတ်ကျသွားလိုက်ပါအစင်းတော့မောင်ဖုံးလားစေနာစေတလုံးမောင်ဖုံးပြောတာလားဟုတ်ဘောအဲ့လိုဇာတ်ကြည့်အဲ့လိုလည်းကျွန်တော်နေရာမသိဘူးခမနဲ့ပြောဘူးကိုရှေကြီးပြောတယ်ကျွန်တော်က45ကုန်းကနေပြီးတော့ထွက်တဲ့နေရာဟိုဟာဟိုဖိုင်ရွာထဲမှာညောင်မင်းအောက်မှာ
哦，对的，你哎，娘娘啊，哎呀，哎哇，最近哎，人家你朋友啊，你。哎，人家别是不的呢，你在哪公司呢？你啊，十里镇嘛。对，伢我陪我嘛，那你哎，哎哎，哎，那里嘛，路口，就就啥到上边呢嘛，我哎路会标。超标的呢，我哎超标的。啊，叫我们的过时间的哥哥拉过来的，哎路啊，给衣服我们晒的。哎，那你要加的是吧？阿拉叫妮妮哥哥里头的，哦，对，我帮都够加了，可拿到的龙加来的，把他们的。Adalu, adalu. Kena awak kusi biar leha. Sara tahu dah ni badalu. Saudi pemaya, lila maya, mahu bau. Kau ya bau macam macam je. Lumu bau ni. Si ini ni. Kena ni bau ni ni bawa macam cibi. Dong dah luar. Tercium berai dah lude. Jono tu yang tayi nai bumbi zitting ni deh. Yang ngarang sa. Si lima jono Saudi kau kalah. Tayi la nai la macam ni. Kau mula ada hari hujung. Dua jalan tu sih ukora. Jono ukora. Tayi nai bumbi zitting ni. Lumu teh deh. Lumu usah jah deh.มันจะเอาอะไรอย่างนี้ก็ไปเลยกันไก่ยังอยู่หุ่นเลยนะเจ้าสิยาวเลยแต่ช่วยแต่ช่วยส่วนจะน้อยช่วยลีโอซ่ายาวด้วยสียาวหนาวกูรู้ดีบ้างเลยสียาวมั้งละผิวยาวมั้งละไม่ยาวมั้งละมือยาวมั้งละกูยาวลุยอะไรขึ้นยาวละเสียบผมไม่บอกไม่บอกพี่ยามไม่ใจเนี่ยพี่ยามไม่ใจบีอยู่จะน้อยไอ้ลูกก็บูได้ยังโซมาเนี่ยเป็นยังเจ้าเลยยังเจ้าเลยแต่ที่ยาวตัวเจ้าละดีบัวดีขนาดเนี่ยลาลูลาพี่ดาวจีดูดีลาดีบัวมาดองดีแล้วเสียงดูอีช้าตัวอีช้าตัวละโดโดเขยนะน้องบัวมาดีเดสูเรลุยเดน้องตั้งเดียมาบ้าตัวมาเย็นเจ้าเดจโนอะไรจังหวะอะไรตั้งเดียสิ่งเย็นจีบีโอบงทุกที่เขาเป็นตัวยูยาวตั้งแต่ปลายทำให้เนี่ยปลายดูเนี่ยนะบัวเด็กของมันจะมุ่งเย็นเช่นเช่นเด็กของน้องมันได้ยังไงอะไรก็เนี่ยได้ได้ได้เลยดิโอ้ไม่ต้องเงินละช่วยลีมาช่วยลีมาดีดีจีโน่ยาวได้ใช่ซาจาร์เดาจาร์เบรย์ดาวินเล่าไม่สูบีอาดานีบีโอดัมเบรย์ดาวินเล่าไม่สูบีอ่ะดูเอ็กเดทเทเลยไอ้ลูกมาจะเอาโซนเลยแต่ช่วยจะเรามาจะเอาอาสาอินโยกับพี่เดดูแกนดูวันสุดละน้องบัวที่มาบ่าวเจ้าสิยาเจ้าสิยาอะไรอยู่เด็กเกย์จะน้อเมียนี่กูดูอย่างอีบรายจะลงมาแล้วมันจะน้อคนดูโคตรเลยล่ะไอ้โซโคยที่นี่นะอ๋อแม่ซึ่งก็คือที่เนี่ยมาจ้าที่อันนั้นที่อันนั้นเลยที่โคตรลงซะเลยวุ้ยวุ้ยยี่กี่คำอ่ะน้องบัวสุดละย้อนเลยที่บัวเมียนี่กูดูเมียนี่อะไรที่ที่มาทำมาแล้วเขาหน้าลงนี่เลยที่มาว่าลงเลยที่มัน จะน่ารู้เอาเด็กกูเลยที่นี่จ้าเยอะนะจงเนี่ยนี่ทายุนี่เขาจะเยอะที่มึงละยี่นู้นอ่ะกูคิดกันละเซนี่แต่สุดท้ายเราไปมาบุยังจองเลยละเด็กคิดจะเอามาเสียดเดียวมึงละสุดเลยที่พี่บอลนี่เด็กคิดเนี่ยดูไม่ได้นี่เนี่ยเสียดตรงเลยเราก็พี่นี่เด็กคิดเนี่ยตรงนี้อะไรไม่เชิงจีแล้วกูคิดกันละมาเลนตาอู้ดูอยู่ว่าเราอีหมูดาเราอีสามีเราอยู่ตายานี่เด็กคิดจีเดียวเดี๋ยวนั้นเดี๋ยวมีดาวดูดีมาเว้นน่าดูน่าเลยเจ้ามาอะไรมาน่ายองบีเ
ਨੇ ਮਤੀ ਗਲੌ ਠੀ ਗਲੌ ਢੀ ਪਿਓ ਪਿਓ ਮਾ ਵੇ ਨਾਉ ਤੋਆ ਲੈ ਲੂ ਨੇ ਐ ਲੋ ਸੇਈ ਢੀ ਜੀ ਐ ਫੀ ਨੀ ਜਾ ਰੇ ਅਰਾ ਢੀ ਆ ਟੋ ਟੋ ਸੂ ਨੀ ਦਾ ਕੁਈ ਕਾਉਂ ਨੋ ਮੀ ਮਾ ਬਾ ਅਯਿਨ ਦੋ ਸੂ ਠੌਂ ਸ਼ੀ ਆ ਠੌਂ 88 89 ਰੋ ਮਾ ਖਮਾ ਬਾ ਢੀ ਦਾ ਖਮਾ ਬਾ ਢੀ ਬੋ ਯਾ ਐ ਮਾ ਐ ਖਮਾ ਕਾ ਨੀ ਪਿਓ ਚੌਂ ਦਾ ਢੀ ਆ ਅਲਨ ਕੋ ਬਾ ਲੋ ਯੂ ਲਾਈ ਦਾ ਲੈ ਅਰਾ ਢੀ ਚਨੋ ਸਿੰਜ਼ਾ ਦਾ ਸਿੰਜ਼ਾ ਮੀ ਆ ਐ ਰੋ ਮਾ ਲੋ ਢੀ ਲੌਟ ਢੀ ਮਾ ਸ਼ੀ ਜਾ ਉ အဲ့လိုကလည်းကျောင်းသားတွေချိန်ဝင်လာတယ်တော့ရှစ်တန်းကျောင်းသားတွေကိုးတန်းကျောင်းသားတွေဆယ်တန်းကျောင်းသားတွေတွားလိုက်ကြတာပြပရောက်နိုင်ငံခြားရောက်နေအဲ့လိုလူတွေကတခါပြန်ပြီးလလန်ထနေကြတာသူတို့ကတော်တော်များများတောင်းစားရတယ်မှတ်မိတယ်အဲ့အရွယ်တွေကျွန်တော်တို့ခေတ်က yes mobile ကမင်းသူများပစ္စည်းခိုးလာ yes ပြန်ပေးလိုက်အမှုထောင်းထဲသွားဘယ်ဒီကထောင်းထဲနေရတာစိတ်ချမ်းသာတယ်လေထမင်းကျွေးမဲ့လူရှိတယ်အဲ့လိုကအစာရည်စာငတ်တာဟုတ်25ချက်တန်နေတိန်းနေခေတ်အကုန်မိခဲ့တယ်မှတ်လဲမိအမေရေတော့ပြီးတော့အာဒူရေးလို့ရင်ချူချင်ရတယ်
ဟိုဟာငပြောသီးစားရတယ်လိုက်တာငငယ်ကလေးဘဝသမီးတောက်ပြီးလိုက်တာကျွန်တော်တို့ငငယ်ရအဲ့ဒါလို့အခုကြီးလာတဲ့ခါကျတော့အော်ကိုကျုပ်နဲ့ခုလက်ရှိဒီနှစ်ခါပဲကြုံမှုရဒီတစ်ခါတော်တော်ဆိုးပါပဲလို့အမှန်တကယ်တော့ Facebook လူအဲလူမှုဆိုရှယ် network ကလုတ်တဲ့ဖြက်စီးတဲ့ဟာဒီနားရောင်အောင်သူတို့ကနားကိုအစိတ်ခတ်ပြန်အဲ့ဒါတွေကဆိုးသွားတယ်ပညာရေးရောဘာသာရေးရောအကုန်လုံးအဲဥပမာဆက်ဆက်မှုပေါ့ဗျာဒီဘက်မှာနွားတွေခုနကပြောသလိုဆက်မှုတွေအိမ်နဲ့ကိုယ့်ဘက်ကခံရမယ့်ဟာတွေကြီးပဲဒီကတော့တော့ဗျာဒါကတော့ personal တွေတက်စာရင်အဆုံးပြန်နေတယ်ဘယ်ဘက်ကမိုက်မိုက်လေးတစ်ချက်တော့မပြောအောင်ပြစ်ကြပါဘူးဟောကူအောင်အဲဒီကပြောချင်တာပေါ့ဗျာဟိုစေရေးရတော့ပုံမှန်လင်းလင်းပြောမှအတွေ့အကြုံရှိတဲ့လူတို့ဘာလို့ဆိုတီးပြီးသားအဲ့ဘက်မှနေထိုင်နေလို့လည်းတီးပြီးသားတော်တော်နဲ့ပြီးမသွားဘူး heavy ဖြစ်နေနဲ့သူ့လှုပ်သူ့လှုပ်သွားလိမ့်မယ်သူ့တာဝန်သူ့တိဖို့ရည်ကြီးတယ်ဟုတ်တယ်နော်ကျောင်းဆရာမလည်းကျောင်းဆရာသူတာဝန်သူတာကိုတာဝန်ကိုကိုတာကိုလုံအောင်ပြီးရောအဲ့ဒါလေးတွေပြီးပြီးမှ stable ဖြစ်ပြီးဆိုမှကျွန်တော်တို့ပြည်ပြင်းလာတယ်မဒီလိုတွန်းတွန်းနိုင်ပြရတာဒါမျိုးလေးတွေပဲတချို့ကကိုတာဝန်ကဘာမှမသိပဲညောင်60ဖြစ်နေတယ်တပုံကြီးပဲဒါမျိုးလေးတွေလည်းမဖြစ်အောင်ကိုတာဝန်ကိုထွေးအောင်ဆိုလဲထွေးအောင်ရက်ကြီးဆိုလဲရက်ကြီးဒီလိုကိုတာဝန်ကိုလေးတွေသိတယောက်နဲ့တယောက်ချိတ်ဆက်မှုရှိအဲတချို့ကငါအပေါ်ကကောင်းအောက်ကကောင်းနဲ့ဘူးမထင်ဘူးဆိုသွားရောအဲ့လိုမျိုးအပေါ်ကနေအောက်ကိုလေးစားမှုလေးတွေနဲ့ပြန်သွားအဲယူသိလေးစားကိုင်းစားအဲ့လိုမျိုးလေးတွေဒီလိုလေးတွေနဲ့ပြူသဘောဆောင်မိမှကျွန်တော်တို့က link ပြန်မြောင်းမယ်ဆိုလက်တွဲပြန်ချိတ်ပြီးတော့အရွေးတစ်ခုအတူတူတွန်းမှရတာဒီချိန်မှာမင်းပါလဲငါပါလဲမြုံကြည့်တဲ့စိတ်ကိုနောက်ဆုံးကျွန်တော်ပြန် action တစ်ခုတာလုပ်ပြပါနောက်က activity တွေအကုန်ပါလာတယ်ဒါမျိုးလေးတွေခုကျွန်တော်တို့ဆိုရင် speaker လေးတွေဒါကျွန်တော်တို့တော့အကျိုးမရှိဘူးနော်ဘို့မလဲခုကိုကောက်မေးကြည့်လိုက်ခုထားပါတော့ကိုကောက်မကူအောင်ကိုဖုံးမေးကြည့်ပတ်စံတပြားမရအောင်ဘာအတွက်ပြောလဲကျွန်တော်ပြည်သူပဲဘ ਹੁ ပြုပြောတယ်တက်မတော်ကြောင်းတက်မတော်ကြောင်းသိတဲ့လူပဲပြောပါတယ်ကိုအောင်ဆိုရင် overseas နိုင်ငံညအကြောင်းဒီလိုနိုင်ငံညအကြောင်းပြောသွားတယ်။ဟိုအငိမ့်သားလည်းအငိမ့်သားကြောင်းနဲ့ပတ်သက်ပြီးပြောသွားတယ်။ကျွန်တော်ပြည်သူတွေပြည်သူဆိုပြည်သူတွေကြောင်းဒီလိုပြည်သူကြောင်းပြောသွားတာ။ဘာမှလည်းကျွန်တော်မရအောင်ဒါမှမဟုတ်ပြောပေးတယ်ပြည်သူတို့အကုန်လုံးရဲ့ရင်းနဲ့ခံစားချက်ကနိုင်ငံတက်ဆိုပြီးတော့ကျွန်တော်တက်ပြောတယ်။နော်နံပါတ်နဲ့ဆက်ပြောရင်မြဲယူတော်သွားမှမီးခုကျွန်တော်လှုပ်လှုပ်တယ်။ကျွန်တော်ဒီလိုပြောတော့ကောင်သူတချို့တငယ်ချင်းတွေသိတယ်။အလုပ်တော်ကိုနဲ့မလုပ်ရရှင်တော့အဲလုပ်ငန်းလေးတွေကသူနဲ့သိပြောလို့ဖြစ်ဘူး။ तू ကနာမည်ကြီးနေတာကဲကျွန်တော်တို့မှလောက်ကင်ခွန်လန်းနေလို့ပြက်လာအဲ့နဆုံးလीပြောတာပဲနောက်တော့တတ်တော်မှာပြန်ထားပြောတာပဲဟိုတနည်းလည်းကျွန်တော်ဝန်ခံမိသွားပြီပဲလေသူတို့တော်မှာပိတ်တာခံချက်တွေကြောင့်တပိပြီးဒေါ်လာရင်းလို့တယ်ကျွန်တော်လည်းတိုင်းမိအတွက်ပဲတပိပြောတာပဲလုပ်ငန်းမလို့ဒီတလုံးမြောက်နောက်တလုံးလောက်တာပေါ့ကျွန်တော်တို့ဆိုရင်ပြောမယ်ဆိုအလုပ်ဒီတော်မှာစွန့်ပြီးတော့လုပ်ပြောတာမျက်နှာသက်လေးတွေတက်ခက်ကျွန်တော်တို့ပြောတာဒီလိုလေးတွေနဲ့လူများလာပြီစပီကာစကားဝိုင်းနဲ့များလာပြီဆိုအရွေးတစ်ခုကောင်းကောင်းသွားတယ်ဒါမျိုးလေးတွေမင်းတို့ကျွန်တော်တို့လည်းပါကောင်းမှမဟုတ်ဘူးဒါလေးတွေဆိုသိအောင်ပြောပြပေးနော်ဒီတော့အကုန်လုံးကသူ့လုပ်လို့နဲ့ကိုတာကူလေးတွေလုံးနဲ့ပြင်းလာတယ်ဒါမျိုးလေးနော်မာလာရှေးတိပါပဲကိုရှေးတိပါပဲ2019တုန်းကတစ်ကြိမ်2022က12တုန်းကလည်းအဲဒေါ်စုကြည်ကြားပြတ်ရွေးကောက်ပွဲတုန်းကတစ်ကြိမ်ကျွန်တော်တက်လာတယ်ကိုခိုင်နဲ့နတ်ဘက်ကကြားမှာတိုက်ပွဲတွေဖြစ်ကြတယ်ကားတွေကန့်လန့်ခံဘိန်းတွေဖောက်မီးရှို့ပြစ်တာလေအကြီးကျယ်တွေ့ရအောင်ကျွန်တော်တို့ကကြားထဲမှာမြဲတဲ့ခံနေကြထမင်းငတ်တယ်ရန်ရန်တထုပ်ကို3-4,000ပေးပြီးဝယ်စားရတယ်။ကောင်းချင်းမောင်းလေး100ဟို1000နာရီအနေပြီးတော့ဟိုရောင်းချင်းတော့ရောင်းပေးဝယ်စားရတယ်။အဲ့လိုခစ်တီနဲ့ရေမရှိဘူးဘာမရှိစိတ်ရှုံမြောင်ကြားတွေထဲမှာကျွန်တော်တို့နေခဲ့ရတယ်။လက်နက်ကိုရှေ့ရနေလာဖောက်တယ်ဟောဒီကောက်မြင်မှုပါတယ်လို့ကြည့်လိုက်တော့ရှိတယ်ဟောတာအေးနာကြီးအင်ကြီးဝယ်ပြီးတော့ပရိုက်တာအင်ကြီးဝယ်ပြီးတော့တခါထွက်သွားကြပြန်။ဒီအဖွဲ့စည်းတွေပဲဘလို့လူတွေလက်မတည်ဘူးဟောခုလေးနေယူနီဖောင်းဝတ်သွားတယ်ကိုရှင်နေတနက်ဒီတိုင်းပေါက်ပြီးတော့ကားပေါ်ကပတ်စံတောင်းသွားတယ်လူသွားတယ်အော်ကားတစီးကိုဘလောက်ပေးပါစေတောင်းသွားတယ်ဟောတင်ကားတွေနဲ့ဟောကုတ်ခိုင်ကနေပြီးတော့အဲစစ်သားတွေကလည်းလိုက်ရောအော်အိမ်ဝင်းနေကြတဲ့ဝင်ပြေးလိုက်တာတိုက်တွေကြတဲ့ဝင်ပြေးလိုက်ကြရွာထဲဝင်သွားတယ်အဲပြန်ပြန်လာတော့ဒီမျက်နှာအမလူရှိလို့ရွာထဲကနေခဏဆင်းပြေးဟောကောင်ခဏလေးတက်မဲ့လူရှိတယ်ဆိုးလဲဆိုလာမလို့ကျွန်တော်ဆင်းပြလိုက်ပါမယ်နော်ဘာလို့လဲဆိုတော့ဒီနေ့ပြည်လေးတက်တယ်ကျွန်တော်ဆင်းလိုက်မယ်ကျွန်တော်ဆင်းလိုက်မယ်ကျွန်တော် VPN လည်းပြုတ်တော့မှာမလို့ကျွန်တော်ဆင်းလိုက်မယ်ဟုတ်ဟုတ်အစောတော့ရဒူးဆိုင်ပါဗျာဟုတ်ကဲ့ကိုကြီးကိုစင်းကြခုနကပြောပါတယ်ဒါကြီးသူရွေးပါတယ်ဆိုတော့ရွေးတစ်ခုပြီးဟွာလုပ်တယ်ပြောရမယ်ဆိုရင်တော့အဲ့လိုမျိုးတွင်းတော့ရွေးတယ်ဒါပေမဲ့ထိုင်စီးရဲ့လူကများနေတယ်လို့ဖြစ်နေတာမသိသလိုနဲ့ထိုင်စီးရဲ့လူကများနေတော့စင်းတုံးမဲ့လူမရှိဘူးဖြစ်နေတာကိုစင်းစရာကြီးတိလားဟုတ်တယ်ကိုအဲ့လို
အဲ့ကိုချက်ဝါလို့ပြီးတော့နသားကခေါင်းဆောင်ပြီးတော့လုံနေတယ်။နောက်ကပါမလာမလဲထိုင်လိုက်နေတဲ့ကောင်တွေကအများကြီးဖြစ်နေတော့ဘယ်လိုလုပ်ပြီးတော့ရွေ့မလဲ။ဒါအသိရမလား။ရွေ့ရခုကတော့မှန်တယ်သူပြည်သူတော်သူပြောတာပြောပါ။ကျွန်တော်တို့ဆိုကျွန်တော်တို့ပြောတာကြီးလည်းနောက်ဆုံးအားဒီကောင်တွေဘာထင်းလဲဆိုရင်မယုံနဲ့ဟုတ်။ကိုတို့အသိဉာဏ်လေးတွေရှိတယ်။ကိုတို့ဖြတ်သန်းတဲ့တွေ့ကြုံလေးတွေစဉ်းစားချိန်ပြီးတော့မှတွေးကြပါပြောကြပါဒီလိုမျိုးလေးတွေပါပါလို့လဲဆိုတော့ကျွန်တော်တို့ဟိုစတက်တော့ကျွန်တော်ပြောဘူးတယ်နိုင်ငံရေးဆိုတော့အားရကောင်ဖူးကြည့်လာကြည့်ပဲကျွန်တော်တို့ပြောခဲ့တဲ့လက်တွေပြန်နားထောင်ကြည့်ကျွန်တော်တို့ဆိုစကားတစ်လုံးတစ်လုံးဆိုတော့မီဒီယာကမှလို့မလို့ထိမ့်ပြောတာတကူပဲစကားတစ်လုံးကြုံလာဖန်ခံရတယ်ကျွန်တော်တို့မှားသွားဟိုစောက်မြက်ကက်လို့တကောင်နေရလက်လာတတ်လဲကျွန်တော်တို့ဒီလိုလေးတွေရောစီးပွားတွေရောပြက်ခတ်နေပြောပြနေတယ်ဒီမနေကိုကျွန်တော်ဒါမျိုးလေးတွေရာစာနော်ဆဲပေးရတယ်ဆဲမဆဲပေးကျွန်တော်မမတ်မိမှာဆိုလို့ဆဲရတာကျွန်တော်ဆဲရင်လို့ဆဲရမို့ကျွန်တော်မမတ်မိမှာကြောင့်မမတ်မိတာဒီဘက်ကလူမို့ PDF ကကောင်နေမမတ်မိမှာကြောင့်လို့ဆဲပြီးအဲဒီဒိုစုကြည်အားပြီးတောက်ခံတဲ့လူတွေကလည်းတွေ့ရင်ကျွန်တော်ကိုလေအေးအဲ့လူမေစုကိုဆဲနေတဲ့လူကြီးနေမှာအဲအဲ့လိုမျိုးမှတ်မိသွားအောင်လို့ဆဲပြီးရအဲ့တဲ့တယ်ဘောလားအခုဆိုရင်ဗျာတိရအခုဆိုရင်ဘယ်လိုဖြစ်နေလဲဆိုတော့ကိုစီရဟိုရှားမြောက်မှာလောက်တိဖြစ်ပြနေရသိရမလားဖြစ်ပြပြီးတော့တပ်ပုံကတကယ်လုံလဲလုံးလိုက်ရောသိရမလားကစင်ကလေးရံပြေးတယ်ပြေးပြီးတော့ရွာတွေတို့ဝင်ပြီးတော့ခူးနေတဲ့ကောင်တွေဆိုလို့ရှိရင်ဒီမြို့နယ်ကလူကနေပြောမှာအဲ့ဒီရွာတွေတို့ဘာကိုရွာဥက္ကဋ္ဌနဲ့ခင်ဗျားတို့ဒီမှာခူးလာရင်ဧည့်သည်ဆင်းရင်ခင်ဗျားတို့ဒီဟာတွေဘယ်နေရာရောက်တဲ့ဘာညာတရင်ယူရမှာလဲရမှာအဲ့ဒါကိုပေါင်းဆောင်ရမှာလဲဟုတ်တယ်မလားအဲ့ဆိုရင်ဘယ်လားကိုရဲမလဲဗျာအပြည့်မလားဘယ်ပြေးလို့ရမလဲဒီကောင်တွေကအမောင်တွေကနေတဲ့လူကဟိုယူနီဖောင်းချုံအင်းကြီးပွက်ပြီးတော့ဒီလိုမျိုးလာနေတဲ့ဟာကိုလူကောင်းလို့ပြောနေလူစိမ့်လူစိမ့်ဆိုရင်ဘယ်လိုဟာလုပ်ပေးရမလဲဆိုတာကိုဒါကူအောင်ဆောင်ရွက်ပေးရမှာလေဗျာဟုတ်တယ်မလားပြီးတော့မြို့နယ်ကဥစည်းပြီးတော့ရက်ွက်တိုင်းမှာခင်ဗျားတို့ဒီလိုမျိုးဖြစ်နေတာမြို့နယ်တွေဟာလုပ်ပြီးတော့မှကျွန်တော်တို့မြို့နယ်မှာလည်းလုံခြုံရေးရတော့ဘယ်လိုပွက်တာပဲရွာတွေရွာတွေရောပါအကုန်လုံးရကြေးဥက္ကဋ္ဌတွေပါကအကုန်လုံးခေါ်ပြီးတော့ကျွန်တော်တို့ဘလူလေးတော့ဖွဲ့တာဘလူလေးတော့ဖွဲ့တာဆိုပြောဥဆောင်ပြီးလိုရမှာလေဗျာမဟုတ်လားဟုတ်လောက်ထားပါမလို့နောက်ကနေပြီးတော့ကတချို့ကပြောတာကငါတို့ကပတ်စံမရှိလို့အဲငါတို့ကပညာမဆိုင်ဘူးဗျာကျွန်တော်ပြခင်ဗျားတို့မြင်တောင်ပြောပြမယ်အခုဟိုထွန်းရာဝင်ညီမဒေါ်တက်တက်ခိုင်ရင်သူတမီးပေါ့ကြီးဆိုလားခုနကကိုအောင်ပြောတာလေတတိယလို့သူဆိုရင်များဖိမိချမ်းသာပြီးသားပညာလက်တက်ပြီးသားနိုင်ငံပြန်ကဲpride တွေလောက်တာเนาะသူ activity အများကြီးเนาะကျွန်တော်တို့ရှာတွေ့တယ်ဘလောက်လေးစားဖို့ကောင်းလို့နမူနာပြောပြတာခုပတ်စံရှိနေတဲ့ပြီးချောင်းခုနေတဲ့တထိသမီးနေခဲ့တော့ဟိုမှာជីជីတက်ချမ်းသာတဲ့လူတော်မှာဟိုဘကိုးရေပြီးတော့ဟာဆိုလဲជីလက်ရေလက်တိဆင်းမိွာဖြစ်တယ်ဒါကျွန်တော်တို့တွေ့ခဲ့တယ်တွေ့လို့လဲကျွန်တော်တို့ပြောရတာမတွေ့ဘဲနဲ့အားဖြတ်မိမပြောရဘူးနံပါတ်1ပြောချင်တာเนาะနံပါတ်2ကပြီးတော့ခုတက်မတော့လောက်လုံးလေးလိမ့်မယ်ကျွန်တော်တို့မျိုးကျွန်တော်တို့ချစ်တယ်မဟုတ်လားဖုံးမလင်းလင်းပြဆိုမဆလာခက်ပေါ့ဗျာအဲ့လိုပုံစံမျိုးပြည်သူစီပြန်ဖွဲ့တော့ခင်ဗျားတို့ပြန်ဝင်စမ်းမှာကျွန်တော်တို့ပြောတာကိုမျိုးကူပဲကာကွယ်ခင်ဗျားတို့စစ်တိုက်ခိုင်းနေတာမဟုတ်ဘူးလက်နဲ့ငယ်တင်နဲ့ဟာလာကိုမျိုးကူကာကွယ်ပဲဒါမျိုးကကိုကိုရဲရုံချွတ်ချွတ်နဲ့ရှေ့စားနေတွားပြီးနမဆင်းပေးကိုမျိုးကူကာကွယ်ပုံမှန်လည်းမြခွင့်ရေးလိုချင်ပြောတာမဟုတ်ပညာတစ်ခုနေနဲ့လည်းရတယ်အသည့်တွေလည်းတိုးလာတယ်ပြည်သူစစ်ခေါ်မလားဘာလားကျွန်တော်တို့မပြောတတ်ဘူးအဲ့ချိန်မှာပြန်ဝင်ရံပေးကြကိုနိုင်ငံကိုချစ်တဲ့လူတွေဒါကိုပြောပြပေးရနော်ဘယ်သူမှခင်ဗျားတို့လက်နဲ့လက်ပေးမထားဘူးကိုမျိုးကိုအရေးကြောင့်တစ်ခုဖြစ်လာပြီဆိုတက်ပြီးတော့ကာကွယ်ဝင်းရံမှုပြောပြတာဒီလိုလေးတွေပူပေါင်းဆောင်ရွက်ဖို့ပြောပြပေးတယ်ဟုတ်တက်လာတာဘယ်သူလဲမသိဘူးဗျာဟိုသိတဲ့ဟုတ်ပဲဆိုတာဟုတ်ပေါ့ဘယ်သူလဲမသိဘူးကြားရခင်ဗျာဟုတ်ပြူးလေရတက်ကိုနော်ဝရီတင်းကြီးလေးဟောမင်္ဂလာပါမြင်ဘူးလောက်မှာပေါ့ဒီပုံကြီးတမျိုးလုံးပတ်ရန်နေတာဟင်တော့မြင်ဘူးလားဘူးတယ်ဒါကြာရုပ်ပြဖို့တော့မှာတော်တော်စဉ်းစားမိတာပြရတာမကြောက်ဘူးကြောက်ရင်ပူဆိုးတယ်နော်ကျွန်တော်တို့တမျိုးလုံးဟုတ်တယ်နော်ပတ်ရန်နေတာမေ့ကြည့်လိုက်ကိုဖုံးမြင်ပါတယ်အဲ့နေ public ကွေးနေတော့ညာစေးတန်းနေရောကျွန်တော်တို့ဆိုတမျိုးလုံးရောရှောက်လေနေဘာမှဖြစ်ဘူးရှောက်မှကြောက်နေဟိုတလောကမန်လေးဘက်ကိုလုတ်ကိစ္စနဲ့ဆင်းသွားတော့အားရပြူးလေပေါ်တာဆွဲအားဆွဲတာပေါ့ငါတို့12နိုင်တစ်ချက်ပြန်လာတာဘယ်ဆွဲမဲ့လူကိုမရှိတာပို့ကပေါ်တာပဲဆွဲတယ်မပေါ်တာမဆွဲဘူးလို့တို့အုတ်ထုတ်တွေပါလုံးလုံးကျုံကျုံတို့ဘာမှမပေါ်ဘူးလို့ရှိတယ်။ဟိုညီလေးပြောပါပြသူပြသူဘာနေနေညီလေးပြောအကိုဟိုကျန်တဲ့လူယုံတာမဟုတ်ဘူးဗျကြောထင်းတယ်တရားရုံးမှာ80ရာတော့ယုံတယ်ဘာလို့ဆိုပုံမှန်ဆိုကျွန်တော်ကန်လုံးလေးကမောင်သွားတယ်ညနေခင်းဆိုဒါမဲ့လုံခဲ့3ရက်ကစပြီးတော့ကန်လုံးလေးကမောင်မှာ9နိုင်ထွင်းရင်လူမရှိတော့
ဘာများတဲ့ကောင်ကလုံးကျန်တဲ့လူမရှိတော့ဘူးအရင်တော့မဘယ်လိုပြောမလဲအတွေ့တွေရောဟွာတွေရောဗလပြစ်တီဦးနဲ့မှအဲ့လိုဘယ်လိုမျက်ဖြတ်ဘယ်လိုမဲလုတ်လိုက်လဲမသိဘူးချစ်တီဦးဟုတ်ယနေ့ခုနကကြော်လိုက်ပျောက်ပြီအဲ့ဒါညပြောပြအောင်မယ်ကျွန်တော်တို့ဒီပြူးလင်ကဗာလဲဆိုတော့ခီးသွားမြို့နမူနာပြောပြတာခီးသွားမြို့ဆိုတာဒီလမ်းပေါ်မှာဖြစ်နေတဲ့မြို့ပေါ့ဗျာမန်းလေးကနေတက်ဖျားဘူးတွေလို့တက်လာမှလို့အဝေးကဧည့်သည်တွေလာမှလို့ကျွန်တော်မြို့ကစီတဲ့မြို့ကျွန်တော်မြို့ကနေနေဆိုပတ်စံရှိတဲ့ဟိုလိုတွေလူရန်ကြီးစန်းစားတွေကြီးပဲနေတာများတယ်ဟုတ်တယ်နော်ကိုရှိတဲ့လူလဲဗာလို့ဆိုတော့9နိုင်6နိုင်နေဝင်ပြီးတာနဲ့ကိုယ့်အိမ်မှာကိုနွေနွေထွေးထွေးနေနေကြပြီ Facebook 3000ရှိ3000ဂိမ်းဆော့ကြကြီးဆော့တယ်နမူနာပြောပြမြင်သာဒါမဲ့ပိုတိသွားတဲ့ချင်းကဗာလဲဆိုနေ့လက်နေကင်းနေအရင်လူမစီတော့ဗာလို့လဲဆိုတော့ဟုတ်ကျွန်တော်တို့ -20 ကျော်กว่าတဲ့အုံဒီအမကမှဖြစ်နေတာတကြောင်နံပါတ်1လူတွေရဲ့ကောလာဟာလာကျွန်တော်ပြောပြမယ်ခုကျွန်တော်တို့အမှန်တရားချပြတဲ့လူမရှိတော့တယောက်ကတယောက်ကပြောလိုက်ယုံသွားပြီမတတ်တော့အဲအဲ့လိုမျိုးတွေဖြစ်ကြောင်မို့အဲဘသူမှမယုံတော့ကိုပိုင်တွေးခေါ်နေမယုံလာပါမစစ်ဘူးမဟုတ်စစ်တယ်16မိုင်းတို့ဘာလို့မလို့စစ်တယ်ဘာဖြစ်ရက်ဆိုရက်ပြီလားဘယ်သွားမလို့ဖရာဦးပြီးပြီပဲလေဘသူကဘာပြဿနာရှာနေလို့အရင်လိုသွားမြက်လာမြက်လာမသွားဘာဟာမှမဖြစ်ဘူးကြောင်ဟိုဟာဖြစ်တာအရင်တော့ဆိုရင်ဘယ်လိုပြောမလဲအရင်လုံးရဲ့အသုံးနည်းဟိုလာကတော့ဖြစ်တော့မှာနှစ်ကြိမ်သုံးကြိမ်ရှိအခု၁၆မှတစ်ခုပဲဆက်တာဗျာမင်းမျိုးဘယ်သူမှမစစ်ဘူးတန်ဘွားလည်းမစစ်ဘူးဘာလည်းမစစ်ဘူးဒီလောက်အေဂျင့်နေတဲ့နေရာဟုတ်တယ်မလား၁၆မှတစ်ခုပဲဆက်တာကျွန်တော်ထင်တယ်အဲ့ဒါတော့မှဆိုင်ကမညာမပါဘူးဆိုင်ကမပါဘူးမစစ်ဘူးအဲ့လိုမျိုးလေးတွေဟိုအဲ့ဘဝဝန်တန်းတက်ကလောကနေအဲ့ဟိုတော့ဇီးပင်းကြီးလားအမတစ်ခါကျရင်ဆိုင်ဘောက်တော့မှတက်စစ်တရားဆောင်ပြီးတော့မှအဲထွက်စေးအောင်ဆောင်ပြီးတော့တချို့လောက်တာရှိတာတက္ကနာပဲရှိတာအင်းအမှန်ခါဒီမှပဲဟိုကစေးစေးခေးကိုမရှိတာကိုဖွာတော့မယ်ညအံ့လို့မဆုံးဘူးဗျာဒီနေရောမနေအောင်ဆိုမနေရဆိုပူမိုက်တယ်ကျွန်တော်အမေကျွန်တော်သူတို့ဖွာတာရင်ကြီးအမေလေးဒီနမောကျားလိုက်နေအမေကလောက်ကြည့်လို့အမေတော်မဆန်နဲ့အမေအေးစိနေအကောမနီးရလဲတနေကုန်ကြရတာဒီနေ့တင်ကုန်ကြအဲ့တော့မဲကိုစော်ပွင့်ရဒီလိုက်စားတော်မှာပြောတော့လေးစိမရှိတယ်နှင်းမေလွားတယ်ငါလို့ဘယ်နာလေးစိရမရှိရလားမသိဘူးလို့ငါလို့မနီးရဒီနေ့တနေကုန်ရောနေကင်းကြတဲ့ညရောတစားမှမနာဘူးဒီနေ့နေကင်းမြင်ရတဲ့လေရင်လေးဆိုမြင်အောင်မမြင်ဘူးဒီလေလို့လေဒီလေမကကကလေးတချို့ပြန်သွားရှေ့ဘာဘာဘာနေနေနေပြန်သွားသုံးလေးစီးရတာပြန်နေနေနေပြန်သွားတာသုံးလေးစီးပြဟိုကောင်းကင်ပေါ်မှာဘာမှမမြင်အောင်ပြန်သွားတူကောင်းဒီခွဲမှာမမရဒီခွဲမှာကျွန်တော်ကမနခင်ကျွန်တော်ပုတ်လေးကြောင့်မှနီးပြလို့တာဟုတ်ပုတ်လေးကြောင့်ပြီးတော့ကျွန်တော်ကနေလင်းကြောင့်အိတ်တာလေကတော့ကြောင်းဦးနဲ့ဘာသာကြားလို့ကြားမှမသိဘူးကျတော့ဇွတ်နူးလာရေကျော်ထိုက်ဘယ်နှအတန်ကြတော့အတန်ကြီးကတော့ကြောက်စာကောင်းကောင်းတာကြောက်ကောင်းလို့အရှိတကားလဲဖွင့်ပြီးတော့ကျွန်တော်အရှိလဲကြည့်ရောအိုးခေါင်းပေါ်ဖြတ်လေလေးလဲကြည့်လဲရောအဲအပြန်နဲ့မနခင်ကရှင်းနိုင်ကြတာသူကသွားတယ်နဲ့အပြန်နဲ့နေမေလခွန်းနဲ့မနေလေနဲ့သွားတာဟောအခုအရင်ဘာဝတန်ကြီးဆိုတာဘယ်နှလားလေးစီမရှိရတော့လာခွန်အဲ့မော်ဒီလိုဟိုအတွက်ကိုကိုရရွာကိုတငယ်ချင်းအမျိုးတွေကိုဘာတွေပြောကြင်သေးတချို့အရာတွေကြလိုင်းပေါ်မှာဖွားနေတာယုံဘူးမယုံဘူးအဲ့ဒါမျိုးလေကိုအနေနဲ့ပေါ့အဲကိုအတီလေးတွေကျွန်တော်တို့ကအနီလောကတယ်ဆိုအနီတွေကြောင့်ပို့သေးတာပေါ့မင်းကဘာကြားလဲပေါ်တာတစ်ခုအလွန်ဘာမှမကြားဘူးပေါ်တာတစ်ခုတော့ကြားတယ်အဲပေါ်တာဘာလို့ကြားလဲဆိုတော့ဥမာလုံးရဲ့1နဲ့3 4 5 6ပြီးခဲ့လာနေတော့မစို့လုံးရဲ့ခုနှစ်ရတော့ကြော်မယ်ထင်တယ်ခုနှစ်ဆယ်အတွင်းတော့ရှိမယ်ဥမာဆိုကျွန်တော်ဆိုမြို့တင်မှာနေတာနသိယုံနားမှာသူတို့ဘလို့သတင်းရလဲမသိဘူးအဲနသိယုံလမ်းဆောင်ဆိုတာအိမ်မရှိဘူးဒီဘက်မှာတော့ရက်ွက်ရှိရနသိယုံလမ်းဆောင်နဲ့မြို့ဆောင်လမ်းနဲ့နသိယုံလမ်းဆောင်မှာဖမ်းတဲ့ချိန်ကတော့ဆိုင်ငယ်တစည်းတားဖမ်းလိုက်ချိန်မှာရက်ွက်တော့မှသတင်းတစ်ခုတော့ပြန်သွားတယ်ဘာပြန်လဲဆိုတော့သူကပေါ်တာဆွဲတယ်ဆိုပြီးသတင်းပြန်သွားတယ်ဟုတ်နေကင်းကြောင်တော့ပေါ်ရင်ဒါမဲ့အဲဘလူးပြောသူ
ဆောက်ကျင်ပြောမလားစိတ်တက်ကွာအဲ့လိုပြောလာမသိဘူးကြာဘယ်လိုပေါ်တာဆိုတော့ဥမာမိမရှိတဲ့လူတော်များလူကြီးတွေကကလေးတွေကိုအပြင်မထွက်စေချင်တာလဲပါတယ်မတော့စီအခုကအေးတယ်လေဗျာကျွန်တော်တို့ဆိုရင်ပူဆိုးတော့ကျွန်တော်မေကိုပူဆိုးနေမြို့သူနေပေါ်တာဆွေးနေတဲ့နေအပြင်မသွားနဲ့ဘာညာသာနာကဘာဖြစ်နေညာဖြစ်နေတော့မိရကျွန်တော်ဆုံးပါတယ်ညောတော့တဲ့လူကိုတတ်တော်ဘူးလျှောက်သွားတဲ့လူဆိုတော့အမေအားလူဆုံးပါတယ်မိဘတွေကင်သုံးစရာဖြစ်သွားတော့ဗောဗျာအမနဲ့ပေါ်တာဆွဲတာမိဘတွေကင်သုံးစရာဖြစ်သွားတော့လူကြီးမိဘတွေကင်သုံးစရာဖြစ်သွားတော့ကျွန်တော်ထင်တယ်အဲ့ဒါပူပြန့်လာတယ်ထင်တာပဲမင်းတို့ဒီချိန်ဆိုရင်ကျွန်တော်တို့မျိုးတားဆီနေပြီနော်တစောင်းနဲ့ဖျားကြီးကွင်းထဲမှာဟိုးတင့်ညံကားတွေနဲ့ဘလောက်ပြောစရာကောင်းလိုက်မယ်နော်အဲ့လိုမျိုးနော်